အုံမြင်ကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်ပုံမြင်လေးကတော့အဖွားဦးနဲ့မူဆစ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ရှိရှိငါပေါ့ကွယ်အဘွားကိုတယောက်မှတားနှယောက်ရှိတဲ့တယောက်ကသိဆုံးသွားပြီးကြံတယောက်ကတနေတကြီးမှစီးပွားရှာဖို့ခရီးထွက်ခဲ့တဲ့ကွယ်တားဖြစ်သူဟာတနေတကြီးကိုထွက်သွားတာ၃ရက်တောင်မပြည့်သေးအဘွားကိုတန်ဖို့လူငယ်တယောက်ရောက်လာခဲ့ပါတယ်ဒီမှာတ냐တော့တဲခုကျင်းပါတယ်အဘွားတဲခုနိုင်ပါတယ်ကွယ်ဒါနဲ့မင်းဘဲရလာလဲကျွန်တော်ဟာတခြားကဘာကလာခဲ့တာပါထူးဆန်းလိုက်ပါပြီကွယ်ဒါနဲ့ဖွားဖွားသားလေးတိတ်ဆုံးသွားခဲ့တာတိတ်မကြသေးဘူးသူ့ကိုမင်းတွေးခဲ့သည်လားဟုတ်ကဲ့ကျွန်တော်နဲ့အဖွားသားဟာတခန်းနဲ့အတူနေခဲ့ရတယ်တခြားကဘာမှသူ့ရောက်နေပြီးရိုင်းနေကိုမွေးမြူနေရဲ့ထူးဆန်းပါပြီကွယ်ငါသားလေးဟာရိုင်းနေကိုမွေးရတဲ့အလို့ကြောင့်အတော်ပင်ပန်းရှာပါပဲဟုတ်တာပေါ့အဖွားရဲ့ရိုင်းဆိုတဲ့တဲ့ဝါတွေကအဖွားသည်ရဲ့အတိုင်းပဲသူတို့ကနှင်းစီရိုင်းပင်နေကြဟုတောင်းနေကြကြရဲ့ဟင်ဟုတ်လားငါသားလေးကအတော်ပင်ပန်းနေရှာမှာပဲ။စင်ရဲဒုက္ခရောက်နေရပြီထင်ပါရဲ့ကွယ်။ဟုတ်တာပေါ့အဖွားရဲ့။အဖွားသားစင်ရဲမွေးတင်လို့သူ့ကိုတွေ့ရင်အဖွားအတော်အံ့ဩသွားမှာ။အေးကွယ်။ဒါဆိုရင်လည်းအဖွားမှာပိတ်တဲ့ဂိုင်လေး၄၀နဲ့ဗရံများ၁၀လုံးရှိရဲ့။ဒီပစ္စည်းတွေကိုသူ့စီယူသွားပြီးပါလားကွယ်။ဟုတ်ကဲ့အဖွား။ကျွန်တော်ယူသွားပြီးတော့သူ့ကိုပေးလိုက်ပါမယ်။လူငယ်ဟာအဖွားဥထံမှာတ냐တာတဲခုပြီးခရီးဆက်ရန်ထွက်လာခဲ့ရဲ့။တားဖြစ်သူဟာတနေတကြီးရနဲ့အယောင်ဝယ်အဆင်မပြေတာကြောင့်ပြန်လာခဲ့ပါတယ်။အယောင်တဲ့အခါမိခင်ဖြစ်သူကိုနှုတ်ဆက်တဲ့ကွယ်။မင်္ဂလာပါမမေ။မင်္ဂလာပါကွယ်။ဒါနဲ့ဒါကိုအမေတခုပြောအောင်မေ။တားခီးထွက်နေတော့တခြားကဘာကလူတယောက်ရောက်လာတယ်။သူကတားရဲ့အကူနဲ့တခြားကဘာမှအတူနေလေ။ဒါကြောင့်တိတ်ဆုံးသွားတဲ့တားရဲ့အကူကိုပေးဖို့ပိတ်ထည်ဂိုင်း၄၀နဲ့ဗရံများ၁၀လုံးကိုလူကြုံပါပြီးပေးလိုက်တယ်။ဟာမဖြစ်နိုင်တာပဲအမေရတခြားကဘာလာတယ်ဆိုတာဖြစ်နိုင်လို့လားပြီးတော့တည်သွားတဲ့ကျွန်တော်အကူနဲ့အတူနေတယ်ဆိုတာလည်းပိုးလို့တော့မဖြစ်နိုင်သေးရဲ့ဒီတိုင်းဆိုကျွန်တော်အမေနဲ့အတူနေလို့မဖြစ်နိုင်တော့ဘူးကျွန်တော်တခြားမျိုးမှာသွားနေရောမယ်ဟိုမှာအမေတက်ပိုးယူတဲ့လူကိုတွေ့ရင်အမေစီပြန်လာခဲ့မယ်အမေတက်ပိုးယူတဲ့သူကိုမတွေ့ရင်အိမ်ပြန်မလာတော့ဘူးတာဖြည့်သူကအဲ့ဒီလိုပြောပြီးတော့အိမ်ကနေထွက်သွားတဲ့လေကွယ်ရွာတရွာကိုရောက်တဲ့အခါတတိယတဦးရဲ့ချမ်းအနာမှခဏနားလိုက်တဲ့အဲ့ဒီနေရာမှာဝမ်မတကောင်ဟာဝက်သားပေါင်လေးများနဲ့အတူကစားလျက်ရှိရဲ့မူဆစ်ကထိုဝမ်မအနီးမှာဒူးထောက်လိုက်ပြီးတတူတို့ပြောနေတဲ့ကွယ်ထိုအချင်းရာကိုတတိယကတော်ကပရင်းပေါက်ကနေမြင်တွေ့သွားတာကြောင့်အစေပါတယောက်ကိုသွားမေးစီတယ်ဒီတော့အစေပါဖြစ်သူကတတိယကတော်မှားလိုက်တဲ့အတိုင်းနာမေးတော်တာပေါ့လေဒီရနောင်ကြီးကဝမ်မအနီမှာဒူးထောက်ပြီးဘက်ကိုဘာတွေပြောနေရလဲဗျခမရဲ့တကယ်မအောင်ပြောလိုက်ပါဝမ်မဟာအစာနည်းနည်းပဲစားလို့ပိတ်နေရဲ့သူဟာကျွန်တော်ဇနီးရဲ့ဆွေမျိုးတယောက်ပါဒါကြောင့်ကျွန်တော်သားရဲ့လက်ထက်မင်္ဂလာပွဲကိုလာခဲ့ဖို့ဖိတ်ကြပါဝမ်မကြီးနဲ့အတူဝက်သားပေါင်လေးတွေကိုလည်းသူတို့သမီးအရင်လောက်ဖို့ခေါ်သွားကြင်ပါတယ်အခုကျွန်တော်ပြောတဲ့စကားတွေကိုခမရဲ့တကယ်မစီပြောပေးပါဗျဒီတော့အစီပါကလည်းတတိယကတော်ကိုပြန်ပြောပြတော့တာပေါ့ကွယ်တတိကတော်ကသူ့အကြောင်းကိုကြားတဲ့အခါအစီပန်းကိုပြောလိုက်တယ်။ဝမ်မဝဲဖို့အတွက်ငါရဲ့အမွေးတူကောက်အင်းကြီးကိုပေးလိုက်ပါ။သူတို့စီးသွားဖို့မျက်နှာကောင်လည်းလဲမှတက်ဆင်ပေးလိုက်ပါ။ဒီတော့အစီပန်းကတတိမခိုင်းတဲ့အတိုင်းလှုပ်ပေးလိုက်တော့တာပေါ့ကွယ်။လဲကိုမျက်နှာကောင်တက်ကဝမ်မနဲ့ဝက်ပေါက်ကလေးတွေကိုတင်ဆောင်ပြီးတော့မူဆစ်ကဒူနီယာကနေလှည့်ပြန်ခင်းတဲ့အမဲလိုက်ရကနေပြန်ရောက်လာတဲ့တတိကြီးကဇနီးဖြစ်သူရဲ့စကားကြောင့်ခွတိုးခွန်းလန်းရှိမောလိုက်တယ်။ရှင်ရမနာကရည်စရာတစ်ခုဖြစ်ခဲ့သေးရဲ့။ဒီယိုမူဆစ်ဆိုတဲ့လူတယောက်ရောက်လာပြီးတော့ဝမ်မကိုသူ့မိမရဲ့ဆွေမျိုးလို့ပြောတယ်။သူကဝမ်မနဲ့ဝက်ပေါက်ကလေးတွေကိုသူတို့သမီးအပြုံရလုပ်ဖို့ခေါ်သွားစင်တာကြောင့်ကျွန်မခွင့်ပြုလိုက်တယ်။သူ့စကားကိုမင်းရယုံပြီးဝမ်မနဲ့ဝက်ပေါက်လေးတွေကိုပေးလိုက်ရောလား။ဟုတ်ကဲ့ပေးလိုက်ပါတယ်။ပြီးတော့ကျွန်မရဲ့သားမွေးအနွေးတဲ့ကိုဝမ်မဝေးဖို့ပေးလိုက်ပါသေးရဲ့။ဒါဆိုမူဆစ်ဆိုတဲ့လူကဘယ်ရလာလဲမင်းသိလားဟွန်းဟွန်းသူဘယ်ရလာမှန်းကျမမသိဘူးသူကမင်းကိုအယူလုပ်သွားတာပဲတထေးကြီးကဇနီးဖြစ်သူအယူလုပ်ခံရမှန်းသိတာကြောင့်ဒေါသဖြစ်သွားတော့တာပေါ့ကွယ်အဲ့ဒါကြောင့်မူဆစ်နောက်ကိုမြေးစီးပြီးလိုက်ခဲ့တဲ့မူဆစ်ဟာလူတယောက်လိုက်လာကြောင်းကိုသိသွားတဲ့အခါမြင်းလဲကိုတောင်းတဲ့ထဲမှာဖွက်ထားလိုက်တဲ့
ပြီးတော့တနေရာမှာအောက်ထုပ်ကိုချုပ်ပြီးတော့ထိုင်နေလိုက်တယ်။မကြခင်မှာတထေးကြီးကမူးစစ်တန်ရောက်လာတဲ့ကွယ် မုန်းစိမ့်တဲ့လူရဲ့ဒီနားကိုမူးစစ်ဆိုတဲ့လူတယောက်မျက်နှာကောင်ဆွဲလဲနဲ့အတူရောက်မလာဘူးလားလှဲပေါ်မှာဝက်တည်လဲတင်ဆောင်ခဲ့တယ်ဟုတ်ကဲ့ကျွန်တော်သူတို့ကိုတွေးခဲ့တာတနားကြီးကျော်ပြီဟေးဟုတ်လားဒါဆိုသူတို့ဘယ်လန့်သွားတာလဲငါတို့သူ့အမိနှိုင်းမှာဖြစ်မယ်သူတို့ဘယ်မိနှိုင်းတော့မလဲပြက်လန့်လိုက်မှာဖြစ်မှာခမညာဒီနေမှာလမ်းကျွမ်းလို့လားအေးငါလဲဒီနေမှာတော့လမ်းမကျွမ်းဘ
ตัวเองก็ไม่ได้ทำอะไรเลยมิ้นส่งงาจีทำอะไรไหมก้ามีไหมจับสิส่งมันรู้สึกว่าเย็นจีเย่ตัวชอบยืดหัวยิ่งจะนอนตะเคียนอับยืดไปมาเตะจ้าเลยไม่ส่งยังมาเนี่ยส่งมันงาอยู่ไปไหนมาเลยสก้าสุระอพยพย้อนมาว่าอพยพช่วยมันเจริญเทียร์งาที่แกสุระสก้าบุษย์ได้ไหมงาไม่ยอมจีโร่ไม่ย้อนยังไหมจับสิส่งมันไม่ต้องยาวไม่อยู่ท่าว่าก้ามามี ถ้าส่วนงูตัวใหญ่ไม่อยู่ท่าว่าก้ามามีถ้าส่วนงูตัวใหญ่จะนอนอยู่ท่าไรบ้างไหมงูเสียหาตัวที่จีเอ็มยูซีบีโอพ่อท่าเรือว่ามีอันเนี่ยมีเลโก้มังกะชั่วคว้าตัวเกิดเด็กไว้ตัวที่จีก็รออาหม่าป้ามาชิมเนี่ยเอาชั่วโก้สาวสาวเนี่ยแจ้งเกิดเลยที่รู้เนี่ยตัวที่จีหาไหนอดอจ่าเลยอธิสาวเนี่ยเกย์มาจ้างเกย์มาเนี่ยวิ่งเจงโก้ยาวลาบีโอมูเสียโก้รอสาวอันน่ารักมาดูยาบุเร มัวอะไรเจ้าตัวไหมเอาเจ้าเอามาส่งชิมิชิเพื่อนจีมาไปแต่แกรู้ส่งชิ่งงาใครเนี่ยดูยังยาวอะไรไหมส่งชิ่งเนาะงาดูจะเป็นใจตัวอะไรแต่ที่จีอาเอริลูจีวิโอเอาเจ้ากูรักจีไรเจ้าค่ะเอาเจ้าเอามาบ้ามาชิมเนี่ยเจ้ายังมีอะไรแค่นั้นยังไม่ตีตัวเราละบ่เลยที่เขาดูเลยไหมที่เขาว่างาไรพันนี่มูเสือเรือเว็บสี่ยังไหมแต่ที่จีฮะจะดูให้กูช่วยกันในทรีเน่ เองก็เชื่อใจนายชอบยังไงอย่าว่าเลยเอริใช่ไหมล่ะมูเซฮะเอ็มยังอยากเรียนพิเศษเลยกูเอ็มเอ้ยจะน้องเอ็มจะลาบีบ้างเอ็มเฮ้ยยูซองดูมาหอมเลยตียาวมาบีที่มาจีบเอาเอ็มล็อกกันมาเอ็มจะปูยูเรียนเรื่องสิ่งนี้ต้องการเลดี้ซีไม่ต้องยาว่ามาเนี่ยว่าเปล่าเรื่องกูจะน้องเล่ากันยังไงเนี่ยเอ้ยกูเอ้ย ไม่มียูสุระงาตาลีตีเจน่าบาบีที่รู้เนี่ยมูเซฮะตาโซเน่จะซีเวลูเจ้าเปี้ยแกมีเอ็มกิงโกน่าเล่ตัวเราเปล่ากูเอ้ยปมยังลีก็รอทาวาเบกูเอ้ยที่ปมยังลีอยู่น่าเสียมีมองลีจะมาลีอยู่ดีเลยประตูก็ช่วงนั้นเอาเมียพี่นี่มาเสกกูว่าเลยเอ้ยกูดูเราไม่ยอมยาบุสุระสกับมองลีกูแต่ที่ยาจะเอาเมโนที่เนี่ยปมยังลีกูเลย สร้างในสร้างได้น่าเสียเปี้ยแกจ้าเลยที่ยังเชื่อใจกูทุกเบ็ดเชื่อสุดที่ชีวาเลยเชย